အခုကအခုကဘယ်လိုပြောမလဲဆိုတော့ကိုကိုယ်တိုင်ဒီမဲပေးခွင့်ရတာကိုအရင်ကျင့်တတ်နေတာအရင်တော့ကိုယ်တွေမဲပေးခဲ့ရဘူးဒါပထမအောင်ဆုံးကိုယ့်ရဲ့မဲပေးရတာကိုယ်တွေယုံကြည်တဲ့ဆိုရကိုယ်တွေယုံကြည်တဲ့ဟာကိုကိုကိုယ်တိုင်ကိုယ့်ရဲ့လက်နက်ကိုအုပ်ချက်တတ်ခွင့်နေတဲ့ကိုယ်တိုင်ပြီးခဲ့ရတဲ့အရင်ကျင့်တတ်ပြီးဖြစ်လို့ဖြစ်တယ်အဲ့ဒါကိုလည်းမှတ်သားတယ် အခုကဒီလိုတစ်ထပ်တန်ကားမှာဆိုတော့ကိုကအမိတ်ကြသွားပြီကွာလीအမိတ်ကြသွားပြီဆိုတဲ့ဟာမှာကိုကအကျဉ်းသားဖြစ်သွားပြီကွာเนาะအဲ့ဒီလိုမျိုးရဲ့အဲမိကုန်းကိုကိုတော့ဘောပါပါတယ်အကျဉ်းသားတွေကမဲပေးပိုင်ခွင့်ရှိသလားပေါ့အဲ့လိုသဘောပေါ့เนาะအဲ့တော့ဒီလိုရှိတဲ့အရင်ဟိုဟာအချုပ်ပေါ့တရားရင်ဆိုင်နေရတဲ့အချိန်မှာတရားရင်ဆိုင်နေရတဲ့အချိန်မှာဘယ်လိုရှိရင်အကျဉ်းသားလို့သတ်မ
ကျေးဇူးကြီးပါဗျာအဲ့တော့အဲ့မှာစီစဉ်ပေးတယ်ကျေးဇူးကြီးပါဗျာအဲ့တော့အဲ့မှာစီစဉ်ပေးတယ်ဘာလို့ဆိုတော့ဟိုပါပေါ့အချုပ်ဆိုတာကအချုပ်တာဒီတရားခံလို့တတ်မှတ်လို့မရသေးဘူးတရားခံလို့ယူဆရတယ်တရားခံလို့ယူနိုင်တယ်ဆိုတော့သူ့မှာဟိုတန်တရာရဲ့ခံစားဖွယ်ကိုသူတို့စီမှာရှိနေတော့မှရှိသေးတယ်အဲ့အဲ့ဒါမှတရားသူတရားမိန့်ဆိုပြီးတော့ချလိုက်တဲ့အခါကျမှဒီတရားခံအားပြဒီအမဒီပုံမ
ကျွန်တော်တို့ကအချုပ်သားမဟုတ်တယ်မှာအချုပ်သားဖြစ်သွားတယ်အတွက်သူဒီအချုပ်သားမဟုတ်တယ်မှာအချုပ်သားဖြစ်သွားတယ်ဆိုမှာတကယ်ကိုအချုပ်သားဖြစ်ရခံဖြစ်သွားပြီအဲ့အတွက်တို့တွေကမဲပေးပိုင်ခွင့်မရှိဘူးကိုစနေထောက်ဆန်ကားလို့ဘာလို့မှာကိုကြုံခဲ့ရတဲ့ဟာကြတော့ကိုကအင်းစိန်ထောင်ထဲမှာရှိနေတဲ့အချိန်မှာတော့မဲယုံနေရှိတယ်မဲပေးလို့မဲပေးကြတာပေါ့လीမဲပေးကြတယ်ဆိုမှာကိုတွေကတော့မဲ
တိုင်ပိုင်ရှိပါတယ်သူတို့တွေကတော့မဲပေးရပါတယ်ကျွန်တော်တို့ကတော့မဲမပေးရပါဘူးခင်ဗျာအဲကိုတဲ့ဆက်သွယ်ရတာဆိုတော့ကိုတဲ့အတူလက်တက်လာတဲ့တွေတော့ရှိပါတယ်အဲသူတို့တွေလည်းအခုတည်းကိုယ့်ရဲ့ဒါ Facebook တဲ့မှာ friend တွေဖြစ်ထားတဲ့ဟာလေးတွေရှိတယ်အဲသူတို့တွေကလည်းပုံလေးတွေတင်ကြတယ်အဲ့တော့ဖုန်းတွေပိုင်းနဲ့တော့ contact တော့မရဘူးဒါပေမဲ့သူတို့တွေရဲ့ပုံလေးကိုကြည့်ရင်လည်းတော့ကိုအမှတွေ့ရတယ်လက်တန်းလေးမှာအဲ့လိုမင်းဆိုရဲဆိုတာမဲပေးလို့ရသွားပြီပေါ့ဒါကိုလည်းဝမ်းသာပါလေဘဝတို့အကျဉ်းသားတွေပြန်လို့လွတ်မြောက်လာတဲ့အချိန်မှာဒါမဲပေးလို့ရသွားပြီဆိုတာအရင်ကဝမ်းသာဖို့ကောင်းပါတယ်ဟုတ်အပြစ်သားတွေကတော့မဲပေးမှာမရှိကိုကိုတိရတလောက်ပေါ့လေအတိကျရေတော့သိဘူးပေါ့နော်ဒါတခုတော့ကိုပြောချင်တာကတော့ဒီဖွဲဥပဒေထဲမှာတော့ရှိရတော့အခုသိရပေါ့လေဒါကတော့ဒါကိုလေးလေးလာကြည့်တလောက်ပါဒါတော့အကျဉ်းသားတွေပြီးလို့ရှိရင်စိတ်မနှံ့တဲ့လူတွေအဲပြီးလို့ရှိရင်ဟာတင်္ဃဘုန်းကြီးတင်္ဃကြီးပါလေလို့ပါလာပါတော့မသိဘူးအဲ့ဒါတွေကတော့မဲပိပိုင်မရှိဘူးတို့တို့စီမှာဥပဒေရှိပြီးသားပါခင်ဗျာဟုတ်အဲ့တော့ကျွန်တော်အဲ့တော့နည်းနည်းတော့ဒါတိတ်တော့မသေးကြဘူးပေါ့လေတော်တော်လေးလာတယ်လားတော့အဲ့လောက်တော့သိရတယ်ဟုတ်အကိုကဟိုဗဟန်းမျိုးနဲ့ရှားကနော်ရက်ကွက်အဲ့မှာမေလန်ရဲ့အမှတ်မဲရုံအမှတ်ဒီမှာကိုထည့်ခဲ့တာအဲ့ဘာဒီကိုထည့်ခဲ့လဲဆိုတဲ့အရာကိုအကုန်လုံးရင်ထဲမှာရှိတဲ့ပြည်သူတွေရဲ့ရင်ထဲမှာရှိတဲ့ဘာဒီကိုကိုကပဲကိုလည်းပြေးခဲ့တာပါပဲဟုတ်အကိုရဲ့ဘဝကပထမဦးဆုံးမဲထည့်တဲ့ဟာပေါ့နော်အဲဆက်မြစ်တော်ကဓာပြရဲ့ရေကောက်ပွဲမှာလည်းလုတ်တဲ့ချိန်တော့လည်းကိုကဟိုဟာမထည့်လိုက်ရဘူးအဲပြီးလို့ရှိရင်2015ဆိုလို့ရှိရင်တော့ကိုကအပြစ်မှမရှိဘူးလေအဲ့ဒီအပြစ်မှမရှိတဲ့အတွက်လည်းကိုမထည့်လိုက်ရဘူးအခုပြန်ဆက်လာတဲ့ချိန်မှာပေါင်းဆုံးမဲထည့်တာဒါကြိုပြီးပြောမယ်ဆိုလို့ရှိရင်ပထမဆုံးကိုမဲချင်းလေးစပြီးတော့စစ်တဲ့ချိန်တွေကသွားကြည့်ရဲသွားကြည့်တဲ့ချိန်မှာဆိုတော့ကိုဟာမပါဘူးအကောင်ကတော့မပါဘူးအကိုလေးအကိုကဟိုထဲရောက်နေတဲ့အတွက်သူတို့ကနာမည်တွေပါလေမထည့်ရတော့အဲ့တော့ကိုကနေပြန်ပြီးတော့မဲစင်းပါဘူးဆိုတော့ကိုပြန်ပြီးတော့ရှောက်ရတယ်အဲ့တော့ဟိုအပြန်အခုဆိုလို့ရှိရင်မဲစင်းပါတယ်အဲ့ဒီကိုတလေးရောဟိုဟာဗဟန်းမျိုးနဲ့အဲ့ဆရာစံတော်ရက်ွက်အဲ့မင်းလန်မဲရောအမတ်လေးမှာကိုပါပြီးတော့မဲထည့်တယ်ပေါ့လေမဲထည့်တဲ့အတွေ့အကြုံကတော့ကိုကစောကြီးတော့ကိုမသွားလိုက်ဘူးလူရများများမှဆူတော့လေအဲ့ကိုဘယ်လိုပြောမလဲ၃နာရီလောက်မှကိုသွားလိုက်တာမဲရောပိတ်ခါနေပါလေမဲရောကဒီနိုင်မှာပိတ်မှာဆိုတော့၃နာရီလောက်မှသွားလို့ရှိလူကတော့ရှင်းနေပါပြီအဲပြီးလို့ရှိရင်ကိုကမဲပေးတာ၄ရက်တောင်ပေးရတယ်ကိုက၄ရက်ပေးရတယ်ဆိုတော့ကိုကတိုင်းသာဝကြီးတယ်တိုင်းသာလွတ်တော်ကိုယ်စားလှယ်ကိုလည်းကိုကရေးပေးရတာဟုတ်ရခိုင်တိုင်းသာအတွက်လည်းကိုကပေးခဲ့ရပါတယ်ဟုတ်အဲကျင်းတ်ပါတယ်ကျင်းတ်ပါတယ်ဆိုတာကကိုရီဟိုကိုရီနိုင်ငံမှာဥစား
အဖွဲ့ပေါ်လေကိုယ်နိုင်ငံမှာဥစ္စာမဲ့ပါတီအဖွဲ့ကိုအစိုးရကိုကူကူတိုင်းကိုယ့်ရဲ့ပြည်သူတယောက်ကိုကပြည်သူတယောက်ဖြစ်တဲ့အတွက်အဲ့ဒါကိုကိုယ်တိုင်ဝင်ပြီးတော့မဲပေးလို့ရတာဒီဟိုပါဘောအုတ်ချက်တက်ဖွဲ့အနေနဲ့ကိုယ်ကိုယ်တိုင်ပေးခဲ့ရအခုကျင်းတဲ့အဓိကကိုရီယုံကြည်တဲ့ဟာကိုပေးလိုက်တဲ့ဟာကသူညာနေတဲ့အတူတူထပ်တူကြပါမလားဆိုတဲ့ဟာဘောပေါ့နော်ထပ်တူက
to the again. I believe you that maybe looks a Korea beat up with it. I maybe if we would have your game would have met. Lunation up with a Korea at him, your linen, don't man. That Lunation up with a pay would have be by a golo da poor money never only. I don't know you don't be by a golo. Agenda, dying, Kazagui, Yadis, who they have Nudo, Kuri Makazaga, who were not. Daku, agenda, Kazagui, Yadis, Lunishan, but Mazo, we get up. Kuri Lunja, I get up from Mazo, my home. I love you, man. Agenda, dying, Kazago, Yame, Lunishan, I win you. Now tell the Pina Bazi, Luba, who sit down about it, and you get a genari there, who under the Dulubi Dazu in it. I do do. ပြန်လဲစုံစည်းကြပါလေတထဲမှာရှိနေတဲ့လူတွေနှစ်ပေါင်း20ကျော်နေနေတဲ့လူတွေရှိပါတယ်ဟုတ်လားနှစ်ပေါင်း20ကျော်28နှစ်29နှစ်လောက်နေနေတဲ့လူတွေရှိတယ်နေသားကြီးအဲ့လိုတွေလူတွေကိုလည်းကိုပြန်ပြီးတော့အပြင်ကိုပြန်ရောက်စေချင်ပါတယ်သူတို့တွေကတစ်ချိန်တစ်ချိန်ကဆိုးသွမ်းခဲ့တယ်ဆိုပေမဲ့လည်းသူတို့တွေကခုချိန်မှာနောင်တရရနေကြပြီမိသားစုရဲ့တန်ဖိုးကိုသူတို့တွေအရန်သိနေပါပြီကျွန်တော်တောင်မှခုနှစ
Mikey, to do look at a pit down, go out in Dayani. Now that again, no temple, Melodo, go you savare, the Gabba, the road, the Gabba, Nayani, Babi. But really, as a cocoa and many go to Trilagera, to ruin and Ninigani Lagera, and those things you say you send you to my machine. To don't need any yard, Pawendian, to don't need any yard, just size, but to don't need time. ရှင်တိုင်းရတဲ့အနေထားနေသူတို့ကအဲ့နောင်သားတွေကိုခံစားလာပြီကိုကိုယ်တိုင်ရင်နဲ့နှိပ်ပြီးတော့ခံစားလာခဲ့ရတဲ့လူတွေမို့လို့နောင်သားတွေအရင်တကယ်ကိုရနေတာကိုကိုယ်လည်းရခဲ့ရတာပဲဟုတ်အဲကျွန်တော်တို့မြန်မာနိုင်ငံကြီးကအခုချိန်မှာတော့တက်ပြောင်းလဲမှုအတွက်လမ်းကြောင်းတွေအများကြီးလမ်းစားတွေအများကြီးဖြစ်နေပါပြီဒီထက်မကလည်းတော့တက်ပြောင်းလဲပြီးတော့ကမ္ဘာနဲ့ရင်ပေါင်တန်းနိုင်တဲ့နိုင်ငံတကာင
ကိုတိုးတက်ပြောလာမှာပါခင်ဗျာတည်ရတည်တယ်အဲ့ဒါတော့မသိပါဘူးယုံကြည်ရပါလိမ့်နော်ကိုယ်ဒီအရင်တော့ပုံစံနေထိုင်ခဲ့ရတဲ့ဟာနဲ့အခုငငယ်တော့ကနေခဲ့တဲ့ကိုယ်ငငယ်တော့ကနေခဲ့ရတဲ့အခုချိန်မှာနေခဲ့ရတဲ့ဆရာနဲ့ဘာတွေပြောင်းလဲလဲဆိုတာသူများကိုပြောနေကြမှာလို့ပါကိုယ်ကိုယ်တိုင်သိကြပါတယ်ပြိုတိုးတက်ပြောင်းလဲတယ်မပြောင်းလဲဘူးဆိုတာကတော့အဲ့ဒါကတော့ယုံကြည်မှုတစ
ကျွန်တော်တို့ကလည်းတိုးတက်အောင်လုပ်နေကြတဲ့အချိန်ကိုကိုယ်နိုင်ငံရေးတော့တိတ်တော်နားမလဲပါဘူးဒါပေမဲ့ရှစ်ဆက်ပြီးတော့လည်းတိုးတက်အောင်ပြောင်းလဲပြီးတော့လုပ်မယ်လို့ယုံကြည်ရဲဆိုတာကိုယ်ရင်ထဲမှာကိုကသိနေတယ်အားကြောင့်မလို့ယုံကြည်လို့လည်းပြီးခဲ့တာပါဟုတ်အဲအကုန်လုံးယုံကြည်ထားတဲ့အတိုင်းပဲဖြစ်လာမှာပါလို့ကျွန်တော်ပြောချင်ပါတယ်ယုံကြည်ထားသူလို့လည်းဖြစ်ကိုဖြစ်မှာပါလို့
เมเดเซดีตะเกโกตัมมูชิบาเรไอ้ตัมมูชิเนี่ยเมดิโกแลปิดูรีอาลองตองจุยซอปี้เก้บาเรไอ้ด้วยแลจินะเตไอ้ด้วยแลปิดูรีอาลองโกแลจุยซอไนเตมาเรกุกโกแลจินะบาเรอาลองปิดูเตมาเรครับ